โอเคนะครับมาร์เก็ตติ้งแพลนมาซ้อมไม่หายแล้วช้าจังอย่างเราบอกว่าเราต้องไปซ่าหาดีกว่าเว้ยอดิก็บาเปลี่ยนเปลี่ยวออกมาแล้วเนาะมาร์เก็ตติ้งมิสก็เปลี่ยนเปลี่ยวออกมาป่ะเนาะกูบลูฟอกบลูฮาร์ดีบอมาพ็อกเก็ตท่าราเนาะตะพี่โฟบีโอจีบีเนาะตัวอ่ะเปลี่ยวมาป่ะเนาะแล้วประมาณตรงอ่ะเนาะapply phrase promotion product ป่ะแล้วตัวอ่ะสินได้เปลี่ยนเปลี่ยวตัวเปลี่ยนอํา product ป่ะเนาะ product apply phrase promotion อลุลาถ้าว่าเราเออดิตูเปียวตูตูเยอะสินได้มั้ยชินได้มั้ยเนาะ place ဆိုတာ location နေရာတစ်ခုပဲအဲ့ product ဒီဘယ်လိုနေရာနေရနိုင်တော့အဲ့ဒီမှာတို့တို့ကဒီနောက်မှ place ဆိုတော့တီနေရာဆိုတော့ location ကိုပြောတာမဟုတ်တော့ဘဲね distribution ဖြန့်ဝေခြင်းကိုပြောတယ်တခါကျတော့ distribution ဒီဒီဆိုရင်မဲ့သူက p လို့ p လို့ခေါ်လို့မကောင်းတော့တော့ p ကိုပဲတုံးလိုက်တော့တယ်ပေါ့နော်အမှန်တော့ဒီဒီ physical market ပေါ့နော်တကယ်ကိုလူတွေနဲ့ account ထဲ service တွေရောင်းနေတဲ့နေရာတွေလားပေါ့နော်အဲเนี่ยเนี่ยว่า personally ว่า customer เนี่ย personally တွေ့ပြီးတော့ရောင်းတယ်ရောင်းတဲ့ physical market ล่ะဒါမှမဟုတ်အခုချိန်မှာတော့ online shopping နေရှိတယ် digital marketing နေရှိတယ်အဲ့တော့ virtual market လို့ခေါ်တာဗောနော် internet ဘဝနေတဆင့်အဲသူတို့မေးတာတွေဖြေပြီးတော့ customer service နဲ့ဈေးရောင်းတာလားဗောနော်အဲ့တော့ price price ကတော့ customer တွေပြီးနိုင်တဲ့ပတ်စံပေါ့နော်အဲ့ဒါလေကွာ strategy ကြကြတုံးတယ်မစည်းအကြီးလုံးမာလားသေးလုံးမာလားဒါမှမဟုတ်ကိုယ့်ရဲ့ကုန်ကြစည်းနဲ့ချိန်မာလားပြီးတော့ခုထဲနဲ့ဈေးလုံးတက်မှတ်တဲ့ချိန်မှာကိုယ့်ရဲ့ပြိုင်ဖက်တွေနဲ့လည်းဝေးကွာလို့မရအောင် okay နော်ကုန်တိုင်းတစ်ခုထဲမှာအဲပစီပေါ့နော်ပစီ1လီတာကိုဒေါ်လာ100ဒေါ်လာ1ဒေါ်လာပေါ့နော်ကိုကာကိုလာ1လီတာကိုဒေါ်လာ5ဒေါ်လာဆိုရင်တေးကြတယ်လူတွေကပစီ1လီတာပဲတောက်တော့ပစီ1ဒေါ်လာပဲတောက်တော့ပါတော်ကိုလာကိုလာချင်းတွေ့တော့မှာပစီကိုလာပဲတော့လို့မှာကိုကကိုလာတော့အောင်မို့တော့ပြန်ဖက်နေဈေးတော့တအားဟာနေလို့โอเคเนาะအဲ့လိုအဲ့လို strategy တွေရှိသေးတယ် pricing strategy ရှိသေးတယ်နောက် promotion တွေကြတယ်ကိုရဲ့ product နဲ့ဝန်ဆောင်မှုတွေလူတိများအောင်လုပ်တယ်ဟာโอเคเนาะအဲ့လိုသူကဘယ်လိုပြောလို့ဆိုတော့ strategy to make customer aware of your products လို့ခေါ်တယ်မြို့ product ဝန်ဆောင်မှုကို customer သိအောင်လုပ်အောင်တိအောင်မလို့ဘယ်နဲ့ရောင်းလို့မရအောင်တချို့ရှိတယ်ကိုရဲ့ product ကိုသူများတွေတောင်းကောင်းအောင်လုပ်ထားတယ်ဒီလိုနဲ့တင်းအောင်လုပ်တာလည်းမောင်မြင်မှုလာမစားကြဘူးဆိုသူတို့မှစိတ်တွေညံ့တယ်လူတွေကကောင်းရတဲ့နဲ့ဘာလို့လာမစားဟောရ तू ကောင်းတာကိုမတည်သေးဘူးလေဟောတကောင်းတာကိုသိအောင်လုပ်ရမယ့်ဟာအရင်လုပ်ရမှာလေ promotion လေအာရန်ရေးကြည့်တယ်စီးပွားရေးတော်များကြာရှုံးနေတာကိုကောင်းရင်ကို product ကောင်းရင်လူတွေလာကြမှာပဲဆိုပြီးတော့မျှော်လင့်ကြတယ် this round အဲ့မားတယ်တော့သူမလာဘူးလောင်ကွာလောက်ရပဲလောင်တောင်းကလလကူလို့လို့ရအောင်လို့ကဲမာပြောနေပြောတယ်အများကြီးတုံးအကောင်းဆုံး content တွေတုံးအကောင်းဆုံးစာသားတွေတုံး trumpet တွေစကလုံးတွေတုံးပြီးတော့တကယ်ကိုခေါင်းကြီးစဉ်းစားပြီးတော့တပါတိုင်းစီးနေလုံးမလူတွေကလာမှာကိုပစ္စည်းကောင်းအနေနဲ့လူမလာဘူး okay အဲ့တော့ product နော် product မှာလည်းအဲဒီ kind of တူတူရတယ် tangible customer တွေရဲ့ product တွေရှိတယ်ဒါမှမဟုတ် service scale တို့တော့ intangible တွေရှိတယ် okay နော်အဲ့တော့ก็ product ก็อํานอัตถะเป็นอํานดีสินค้ายีดามานี่แล้วอําน product price place promotion ဆိုไอ้หลอลามาเนาะ product มาแล้วอธิกก็ product ဆိုတာแกก็ cancel มูเว้ยกูพี่สิก้าวเนี่ยมั้ยกูဝင်ဆောင်มูก้าวเนี่ยมั้ยอําก้าวนี่เนี่ยยาวมาหมดผู้ก้าวน่ะหลุดอย่างลงออกมา promotion ปอเนาะอะไรมาป่าโอเคดิรอกูเนี่ย marketing plan มาดี 4P โห focus ทาไปรอบลูมิ้ว product ดิบาบลูมิ้วเนี่ยนี่ဖြတ်มาบาဈေးนုံး price ဆိုတော့ဒီလိုပါဒါလေးကိုလူသိများအောင် promotion advertising ရောတယ်နော်အဲ marketing ရဲ့အဲဒီ 50% လောက်ကိုတော့လွှမ်းမိုးထားတယ် promotion နဲ့ advertising ကကြောင်းညာကောင်းရင်ကောင်းသလိုဒီ campaign ကောင်းရင်ကောင်းသလိုကိုယ့်ပစ္စည်းရောင်းအားတွေအတက်သွားမယ် promotion strategy တွေအရန်ရန်ကိုအရေးကြီးပါတယ် okay အဲတော့ကျွန်တော်သင်ငယ်ပြီးသား marketing mid 4P ကိုဒီနေ့ plan မှာပြန်ပြီးတော့တုံးရမယ် okay